ဆေးဘာဒိုနတ်ဒေသကလည်းယူကရိန်းတပ်ဖွဲ့တွေဟာစုခွာဖို့ပြင်နေတယ်လို့သိရပါတယ်။ရုရှားရဲ့တိုက်ခိုက်မှုကိုပြင်းထန်ခံနေရတဲ့နောက်ပြီးတော့ဝိုင်းထားခံရတဲ့ယူကရိန်းနိုင်ငံလူဟန်ဒေသဆေးဘာဒိုနတ်ကလည်းယူကရိန်းတပ်တွေဟာစုခွာတော့မယ်လို့ယူကရိန်းစစ်ဘက်ကြီးကပြောပါတယ်။လာနေချီရုရှားဘက်ကပုံမှန်လိုတိုက်ခိုက်နေတဲ့ဆေးဘာဒိုနတ်မြို့ကိုဆက်ပြီးထိန်းထားတာဟာဒိဗ္ဗ
ရေးကူညီတွေပေးမယ့်အကြောင်းပြောပါတယ်ပြီးခဲ့တဲ့သတင်းပတ်ကကြေညာခဲ့တဲ့ဒေါ်လာ1ဘီလီယံပို့အထောက်ပံ့နေပြီးတာလက်ပြ Rockets နဲ့တွေပါတဲ့နောက်ထပ်စီးရေးကူညီပေးဖို့ American ဘက်ကပြောပါတယ်ယူကရိန်းသမ္မတဇီလန်စကီကတော့ယူကရိန်းရှေ့ဘက်ခြမ်းဒွန်ဘက်ဒေသကိုရုရှားဘက်ကလေကြောင်းကနေဆက်ပြီးအပြင်းထန်တိုက်ခိုက်နေတဲ့အကြောင်းပြောပါတယ်ဆေဘာရိုဒိုနက်စ်မြို့နဲ့လူရှန်ဒေသမျိုးတွေကိုရုရှားဘက်ကသိမ်းနိုင်ပြီဆိုရင်ယူကရိန်းရဲ့အဓိကစစ်မှုလုပ်ငန်းတွေရှိတဲ့ဒေသကမြို့ကြီးတွေလက်လွတ်ဆုံးရှုံးရမယ့်အခြေအနေမှာရှိပါတယ်။ရုရှားတပ်တွေဟာလေကြောင်းကတိုက်ခိုက်နေတဲ့တော့အားလုံးကိုလည်းမီးရှို့ဖျက်ဆီးနေတယ်လို့ Luhansk ဒေသအုပ်ချုပ်ရေးမှူးကပြောပါတယ်။ဒီတော့တွင်ယူကရိန်းကို EU ဥရောပသမဂ္ဂအဖွဲ့ဝင်လောင်းအဖြစ်အတည်ပြုလိုက်တာကိုကြိုဆိုတဲ့အကြောင်းသမ္မတဇီလန်စကီက Twitter မှာရေးပါတယ်။သူ့နိုင်ငံဟာ EU အဖွဲ့ဝင်အပြည့်အဝဖြစ်လာအောင်စွမ်းဆောင်နိုင်တဲ့နိုင်ငံဖြစ်တယ်ဆိုပြီးသမ္မတဇီလန်စကီက EU ကောင်ဆောင်တွေကိုပြောဆိုနေတော့မှဖြစ်ပါတယ်။